အားလုံးပဲမင်္ဂလာပါခင်ဗျာအခုဆိုလို့ရှိရင်ကျွန်တော်တို့ဒါ Liverpool နဲ့ Manchester City တို့ရဲ့ဒါကျွန်တော်တို့ English Premier League ဘောလုံးပြန်ပွဲကြီးကပထမပိုင်းပြီးပါပြီပေါ့နော်ပထမပိုင်းပြီးရင်အားလုံးမြင်ကြတဲ့အချိန်မှာပဲကျွန်တော်တို့ဒါ Manchester City ရာကျွန်တော်တို့တကယ်ကို counter တောက်ကန်ဘောကနေပြီးတော့ကျွန်တော်တို့ဒါမထင်မှတ်တဲ့ဟို captain De Bruyne ရဲ့ captain ပေးဖို့ချက်နဲ့ဒါကျွန်တော်တို့ဒါဒီမထင်မှတ်ဘဲနဲ့တို့ဒီ Liverpool အသင်းသားရဲ့အလင်းငိုက်ဖြစ်သွားတဲ့အချိန်မှာကိုးရသွားတယ်ပေါ့လေဒီလိုကိုးမျိုးကကျွန်တော်တို့ဒါChampions League Barcelona နဲ့ဘယ်တော့ကဒါဟို Trent Alexander Arnold အဲ့လို Origi ကန်နေဖို့ပေးလိုက်တဲ့ဘောလုံးမျိုးနဲ့တော့နည်းနည်းလေးသွားဆင်သလိုတော့ဟိုခံစားရပါတယ်အဲ့တော့ပထမပိုင်းမှာကျွန်တော်တို့ဒါတကယ်ကိုလူကဟိုဘယ်လိုကောင်းမလဲကျွန်တော်တို့အင်ပြအားပြည့်လူစင်းမဟုတ်ပေမဲ့လေကျွန်တော်တို့ချိန်ချောင်းမှုတွေအများကြီးလုပ်နိုင်ခဲ့တယ်ကျွန်တော်တို့ဒါဂိုးကန်သွင်းခွင့်တွေလည်းရခဲ့တယ်ဂိုး chance တွေလည်းရခဲ့တယ်အဲဟိုတကူးလည်းရတယ်ပေါ့ဒါပေမဲ့လည်းဒါ offside ဟို clearly offside ဖြစ်နေတဲ့အတွက်ကျွန်တော်တို့ဂိုးမဖြစ်ခဲ့ဘူးပေါ့လေအဲ့တော့ဒါကဒီပထမပိုင်းရဲ့ဟိုကျွန်တော်တို့ play ကစားဟန်အခြေအနေနဲ့ကျွန်တော်တို့ရဲ့ဟိုဘယ်လိုကောင်းမလဲအသင်းဟိုပြန်ပက်အသင်းပုံမှာကျွန်တော်တို့ဒါဟိုပေါ့နားလဲပြီးတော့ပြန်ပက်အသင်းဘယ်လိုကစားမလဲဆိုတာနားလဲပြီးတော့ဟိုကိုယ့်ဘက်ကတံပြန်ကစားနေတဲ့ပုံစံလေးကတကယ်ကိုကောင်းတဲ့အနေအထားတစ်ခုကိုတွေ့ရပါတယ် Bradley တို့ကတော့တကယ်ကိုအကူရပါတယ်เนาะဒီ Elliot တို့ကတော့တကယ်ကောင်းတယ်နောက်ပြီးတော့ကျွန်တော်ဒါ Joe Gomez တို့ကတော့ဆိုလဲဒီဘက် Foden တို့ကတော့တကယ်ကိုထိန်းထားနိုင်တဲ့သဘောရှိတယ်เนาะအဲ့တော့ကျွန်တော်တို့ဒါကျွန်တော်တခုပဲအဲ့ Suppose line တို့Michaelister တို့လေကျွန်တော်တို့လေဘီကုတ်ထိတ်မှာပေါ့နော်ရောက်ပြီဆိုလို့ရှိရင်လေတကယ်လို့ chance ရှိလို့ရှိရင်ကန်စေချင်တာဗျာသလားအဲ့လိုကန်စေချင်တာပဲကျွန်တော်တို့သူတို့ kit တွေလည်းရှိနေရသားနဲ့လေအဲ့လိုကန်စေချင်တာပေါ့နော်ဘာပဲပြောဟို3 chance 1 goal ဖြစ်ချင်လည်းဖြစ်မှာပေါ့ဗျာနော်အဲ့လိုမျိုးကန်စေချင်တာပေါ့ဘီကုတ်ထိတ်ရောက်လို့ရှိရင်တခါလေအဲ့လိုမျိုး pass လုပ်လိုက်လို့နည်းနည်းလေးဟို chance အားနည်းသွားတာလေးလည်းတွေ့ရတော့လေတကယ်လို့ဟိုကို6တောက်ရှိမှာဘောလုံးက chance ရှိနေပြီဆိုကိုယ်တွေကိုလှမ်းကန်စေချင်တာပေါ့အဲ့တော့ဒါဒုတိယဘိုင်းကတော့ဘလို့ကျွန်တော်တို့ရဲ့ jogging clock နီးပြကြီးရဲ့ review ကဘိုင်းကိုသူ scan ဖတ်ပြီးပါပါပြီကျွန်တော်ကပထမဘိုင်းမှာတော့ဒုတိယဘိုင်းမှာဘလို့ပြင်ဆင်ပြီးထွက်လာမယ်ကျွန်တော်စောင့်ကြည့်ရပါမယ်ကျွန်တော်ယုံကြည်နေပါတယ်နိုင်ပါပါခင်ဗျ This is Anfield You will never walk alone